ခမည်းရဲ့ပို့ရေချက်ပြောမနေနဲ့ခမည်းစပြီးတော့ခမည်းတော့တမိသားဆိုတော့အမဲဆက်နေတဲ့ရှိပဲကိုသားသမီးကြောက်တက်လိုက်တာသူညာမိသားဆိုကြတော့ချက်ကလေးငှက်ကလေးတကောင်လို့ခမည်းအစ်တပ်ပြခဲ့ရတယ်လူတက်တဲ့ဆောင်ကခမည်းအစ်တမို့ထားခဲ့တာဘာလို့ပြောနေလဲဟုတ်လားခမည်းရဲ့ယူကြီးအောင်စောင့်မနေနဲ့လူငယ်ရဲ့နေ့တစ်ဆယ်ကျော်ဟာ ခမည်းတို့ရရဆက်ဆက်တက်ပြခဲ့တယ်။ဦးမော်ကလည်းတားငယ်ဆုံးဆိုတာကြောက်မဲ့ကြောက်မသိဘူး။ခမည်းတိတ်ကြောက်တော်လာပြီလားဆို။ခမည်းလက်မတော်နဲ့ခမည်းမတန်တော်ရောကရှိတယ်။ခမည်းသိရမယ်။ဒါပေမဲ့ငါသိရတော့မှာပါလားဆိုတဲ့အတိနဲ့ခမည်းစိတ်ဆင်းရဲခြင်းများစွာနဲ့ ညာအတက်ချင်ရအောင်ပါအမေအမေတို့တာတိတ်တတိယရပြအမေတို့မရှိပဲတဲ့တာပြောင်းရရက်တိကတာတိတ်ကိုပြန်မလာမချခင်အမေနဲ့မိသားစုအတွက် အမှန်တရားတော့ဖော်ပြတော့မှာပါ။ဆောင်းကြအမေကလည်းကျေးဇူးများရည်တယ်ပါလေ။ငါ့ကိုငယ်ငယ်လေးကနေအခုထိအစားစားရခုညီပေးခဲ့တဲ့အတွက်တကယ်လို့ငါ့ကိုမွေးစားပေးခဲ့တဲ့ဒေါ်လေးတို့မေးလာခဲ့ရင်ငါနိုင်ငံခြားအလုပ်သွားလုပ်တယ်လို့လည်းပြောပေးပါနော်။ နာမရှိတော့ရဲ့နောက်ပိုင်းတော်လေးတို့မိသားစုကိုမင်းရမယ်စောင့်ရှောက်ပေးပါနော်အဲဟာအားလုံးဆုံးတတ်တော်မှာပါဒီနောက်တော်ရဲ့ပိုက်ပါလေအဲ့တော့စောက်ဝင်နေအောင်ကျန်းတာပေါ့နော်အခုတော့အုပ်စင်ရတယ်တော်တော်လေးလက်ပါတယ်ကိုသေးစုတော်တော်လက်နေလောက်ပြီသူကမျက်နှာချင်းလည်းပြည့်နေအောင်ကြည့်နော် ကိုတဲရဲ့ကောင်းမလေးပြပါဦးလေးကျေးဇူးတော်ရကောင်းပါတယ်ရှိပါဘူးနော်နောက်ပိုင်းမှုလေးနဲ့နည်းလေးပဲကြာသွားလေးရှိပါဘူးနော်ဒါလည်းတိုင်ပွင့်စိတ်လှရှားလို့ဖြစ်တာလည်းဖြစ်နိုင်ပါတယ်ဆိုတော့နောက်တစ်စင်းတန်လန်းနိုင်ပါစေလို့ဆုတောင်းပေးပါမယ်နော်ပြည့်ရဲ့ဆုနဲ့ပြောပါစေခင်ဗျာ 妈嘞！妈呀，你妈的吧？还彪呢？好，你干什么好？妈，你老太偏心搞那呗！ 我可啥都不挖的，兄弟。他妈的，他那就是来个啥呗嘛！我，妈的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 ，妹妹，我，你给我，你给我把路开了，你弟。叫我弄啊！你给我对上开来，我哥。
လေးရိုက်လိုက်ပါလေဒါကိုပိုင်စကရစ်လေးလည်းဖြစ်တယ်ဗောနော်အဲ့တော့ဒီ horror ဘောနဲ့ play တင်ဆောင်သွားတာတော့အခုရောဝင်ပူးနေသေးလားဒါမပူးတော့ဗောနော် Okay အဲ့တော့အကူတို့ dialogue ကြီးရဲ့ comment လေးလည်းနားထောင်လိုက်ကြဟုတ်ကဲ့ဒီ dialogue ကြီးတော့အဲ့မှာတရေမကြောက်တဲ့ dialogue တရားတော့အကူရွေးလိုက်မယ်ဗောနော်အဘာလေးချူ comment လေးပြပါတရုပ်ဆောင်သွားတာအတန် flow အတက်အကျနှိမ်မြင့်အရန်ကောက်ပါတယ်ညီမလေးထုတ်နိုင်တယ်ဗောနော်အတန်အားကိုပြီးတော့နောက်ဆုံးအကြိုက်ဆုံးလေးရလှည့်ကြည့်ပြီးတော့ပြုံးလိုက်တဲ့ပြုံးကျွန်တော်တော့ချက်သိထားပါဘူး။ဟုတ်ပါဖက်ဖြစ်ပါတယ်။နောက်တစ်ဆင့်ကိုတက်လန့်နိုင်ပါစေလို့ဆုတောင်းပေးပါရနော်။ရှင်နေပြရပါမယ်။ 3 2 1 Action ဘာလို့နားပေါ်အဲ့လိုလုံးရရလဲ။ကိုကောပေါ်အကြီးကြီးနားလည်းပေးခဲ့တယ်ခွလို့ပေးခဲ့တယ်လေ။ဘာလို့ခုဒီလိုမျိုးရင်ဖောက်ပြန်ရလဲကိုကိုရဲ့။ကိုကိုပြောတော့နားကိုပဲချစ်တာဆို။နားကိုပဲချစ်တာဆို။ဟမ်ဘာလို့ဒီလိုကြီးလုံးရရလဲ။ကိုရှင်းပြရမယ်။သူနဲ့ကကိုနဲ့ကငငယ်လေးကတည်းကမောင်နှမလို့ခင်လာတာ။ကိုချစ်တာလက်တယောက်တည်းကွာ။ကိုကအလေးညာကြီးတော်ပါတော့ကို့ရဲ့။ကို ਨੇ ရရခုလို့တီးခံပြီးနားလည်းပေးခဲ့မိမပါ။ကိုအဲ့လိုမျိုးဖောက်ပြန်မှုအတွက်မဟုတ်ဘူးလေ။ကိုပြောခရီးသွားမယ်ဆို။တော်တော့ကမင်းကိုရှင်းပြနေလေ။မင်းကအရှင်လဲကခုလို့ရှင်းပြနေရပြီ။မင်းကမှဘာထဖြစ်နေအောင်။ဗါလေ။မင်းဘယ်ကောင်နဲ့တွေ့နေရလဲ။ရှင်မသားတို့ပိတ်တာရှင်တရားတော်နေပြီလားစမဘာရှင်စမိုင်းညာနေပြီရှင်တရားလားစမဘာဘာလို့အလိုမျိုးဖောက်ပြန်တဲ့လုံရဲကိုလုံရလဲစမတို့ရောက်လက်ထပ်ဖို့ကြီးစီစဉ်တာလေရှင်မျိုးစမဝဲလက်ထပ်မယ်ဟုတ်စမဖောက်ပြန်တာရင်မကြောက်စရာရှင်တရားလေဘလို့ပြရလဲကိုကိုတော့နောက်ဆုံးအချိန်မှာကိုကိုစိတ်ခဏလွတ်သွားတာဒီချိန်လေးတော့ခုလို့ပြပါလို့ကိုလိုနိုင်မှုရှင်တော့ကိုလိုနိုင်မှုလောကလိုနိုင်မှုရှင်တော့ကိုတော့ပြားနေပြီတကယ်လားကျောင်းမှာရှင်တဲ့တူတူမနဲ့အိမ်မက်တွေဆိုဘယ်ရောက်တော့လဲမသိဘူးအခုရှင်ဖြစ်ပြနေရကျောင်းတော့လည်းထပ်ပြီးရောရှင်ဒီလိုအလုံးပါမလားကိုလိုတော့ဆောင်းအချိန်ပါတော့တော့မှာပါတယ်ကိုဒီချိန်မှာခုလိုပြပါနော်တော့ပါတော့ရှင်တော့ပါတော့ကဲအရမ်းလေအကောင်ရှင်လုံးလိုက်ပြန်ရှင်ကျောင်းဘယ်တော့ငင်းရဘူးလဲဟမ်ကျောင်းနေနေရမတတာတော့ဘူးလားမတတာတော့လားရှင်ချစ်တဲ့မိန်းမလေးကျောင်းရှင်မတတာတော့ဘူးလားဘာလို့ပုံပြနေလုံးရတဲ့ကိုကျောင်းမကြိုက်တာအမုန်းဆုံးပါဆိုတာသိရတဲ့ရှင်အဲ့လိုမျိုးလုံးလိုက်မယ်လို့ကျောင်းကတော့မတင်တော့ရှင်တဲ့အရှင်လည်းခုလို့ပေးနေကြပါလေခုမှဘာလို့ခုလို့ပေးနိုင်ရလဲโอเคပါတော့ဒါကျမရဲ့တိကျဆောင်ပုံပေါ်မှာဒိုင်လူကြီးတွေရဲ့ comment လေးကိုကိုနားထောင်နေရအောင်ပေါ့နော်အဲ့တော့ mention ရတာ comment လေးပေးပါဦးခင်ဗျအတမီးရဲ့ကိုပိုင် secret ဆိုတော့သူကအရန်ချစ်တဲ့သူကိုရန်ချစ်တဲ့သူဖောက်ပြန်တာကိုသိတာအဲ့ဆိုရင်တော့တမီးမှုကတော့မှားနေတယ်မှုကမှားတဲ့အတွက်ကြောင့်မျက်နှာရဲ့ဟိုအမှုရလေအကုန်လုံးမှာအတန်နေရောအကုန်လွဲသွားလာအဓိကတော့ရှင်ထဲမှာပေါ့နော်ကိုရန်ချစ်တဲ့သူဟိုဖောက်ပြန်တာပေါ့အဲ့ဒါကိုတကယ်ခံစားလိုက်လို့ရှင်ဒီမျက်နှာအိုင်တင်နေအကုန်လုံးမှန်သွားလိမ့်မယ်အတန်နေရောပေါ့နော်တမိတရားမုတ်မာနေတယ်နောက်တော့တမိကမျက်ရည်ထွက်ဖို့ပဲအာယုံထားနေရလို့မှထင်တယ်မျက်ရည်ကျကြတခါလေကြလို့ရှင်မျက်ရည်မလို့ဟိုမျက်ရည်ထွက်တိုင်းအိုင်တင်မဟုတ်ပါဘူးတမိသိလားရှင်ထဲမှာတကယ်ခံစားလေးတက်ဝင်ပြီးတော့လုပ်ကြည့်လိုက်နော်နောက်တစ်ဆင့်တော့တက်လန်နေပါစေလို့ဆုတောင်းမိပါတယ်။ဟုတ်ကဲ့ပါညီမလေးအဲ့တော့ Dynamic Series ရဲ့ channel လေးကိုယူပြီးတော့မှအားကြီးပို့ပြီးတော့လုတဲ့အောင်ပြန်ပါစေညီမလေး collect ပါကြ။ 3 2 1 Action ။ဟာမိမေတော့ဒီ time ကိုရေးဆိုင်ရမနေ့ကငါချစ်ဆုံးသူကညီရှင်နဲ့ကအေးရေးဆိုင်ရမတကယ်ချစ်ရပါရဲ့ဆိုရယ်ဆွဲတော့ပါရဲ့နော်။သူမဟုတ်ဘူး။ချစ်တဲ့မိန်းမမ။နာမည်ချစ်တဲ့ချစ်ကိုရှင်းနိုင်မှမဟုတ်ဘူးမဲ့။နင့်မရလွဲလို့။နင်ငါ့ကိုချစ်မောင်းညာစွာမရင်မတွက်နိုင်အောင်ပြင်လင်ခဲ့တယ်။နင်လင်ခဲ့တာရယ်။ငါ့
ချစ်ချင်းနဲ့ကြီးလေးခံခဲ့။အဲ့ဒါရောဟုတ်တယ်လား။မင်းလက်စားရတော့မထူးတော့ပါဘူး။မဟုတ်ပဲ။ဟုတ်ရှင်နေရမယ့်ချိန်မှာငါကကောင်းမှုမလေးရှင်းတယ်နိုင်အောင်လို့ငါတို့တစ်ခုတော့လေးပြေးစားပါရဲ့။မင်းနေချစ်ဆုံးမှာပဲ။ဒါပေမဲ့ဟာဆိုရဲအမတီမကြစကားလေးခေါ်တော့နောက်လေးပြေးစားပါဟာလေးစကားတော့ဘာနာထောင်ရနောက်ဆုံးနေငါဒီညမှာနေခဲ့ခြင်းလို့ပါနောက်လေးပြေးစားမမယ်နောက်လေးပြေးစားပါအဲ့ဒီသံတော်ရအောင်မကောက်ပါရဲအဲ့တော့ဘူးရီလည်းအရင်ကောင်းတယ်ဒါလူကြီးတွေရဲ့အမြင်အရဘယ်လိုရှိမလဲဆိုတာကိုနားတော့ကြည့်လိုက်အောင်ပေါ့နော်အဲ့တော့ကိုသိကိုမလေးပြပါခင်ဗျဟိုနှစ်ခုပြောခြင်းနဲ့ပေါ့နော်အဲပထမတစ်ခုကဂျာတော့ကောင်းတာနဲ့ဆိုတာနှစ်ခုပြောမှာနော်ဆိုတာကိုပြောမှာနော်ဆိုတာကဂျာတော့ဗာလဲဆိုတော့ညီမလေးအဲပြိုင်ပွဲလို့နေရာမျိုးမှာဆိုရင်တော့ဒီလိုဇောင်းဝင်ခံမျိုးကိုမရွေးသင့်ဘူးဆိုတော့ဟိုတိတ်ပြီးတော့ထူးထူးခြားခြားလောက်ရတာမျိုးမရှိဘူးလို့ထင်ရတဲ့ဟာမျိုးပေါ့နော်အဲ့ဒါတော့ဆိုးတာပေါ့နော်ဆက်ဝင်ရွေးချယ်တာမှားတယ်အဲကောင်းတာကိုပြောမယ်ဆိုရင်တော့အမူအရာတော်တော်ကောင်းပါတယ်တကယ်ကောင်းတာပါမဟုတ်အဲ့လိုမျိုးတဖြည်းဖြည်းတက်လာတဲ့မုကလောက်ရတာပို့ပြီးတော့ခက်ပါတယ်နောက်တစ်ဆင့်တက်လာနိုင်ပါစေလို့ဆုတောင်းပေးပါရနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါနောက်တစ်ဆင့်တက်လာနိုင်ပါသည်ညီမလေးကိုလတ်ပါဗျဟုတ်ကဲ့ပြည့်စုံနေပြပါစေရှင်